မင်းတို့တည်င်းရတာတွေအမှန်နဲ့ကြလားငါတောင်ပေါ်ချောင်းတောင်ပေါ်ချောင်းမရှိနေတော့ကမင်းတို့ငါ့ကိုဒုံနဲ့လာကျဲတာငါလွင့်အောင်ထွက်တယ်တိဟာဒါပေမဲ့တောင်အေးစေးပဲကြလားအချောမပြတ်ဘူးကြလားအောက်ဖို့တဲကိုမင်းတို့ပေါင်900နှစ်လုံးပေါင်250 71လုံးဟောဝေစား71လုံးနဲ့ပြစ်တော့လာငါရှိတယ်တိဟာငါဖိတော်ချွတ်တယ်ဒါကငါမသိသေးဘူးကြားလာရအောင်လေမင်းတို့ကောင်းကိုရှာပြီးရအောင်တက်ဘဟုတ်ရင်မင်းတို့ကကောင်းကောင်းဒုက္ခပေးမှာငါ့ကိုလှုပ်ထားတဲ့အတွက်ကြားလာမင်းကြည့်လိုက်မင်းတို့ဒုက္ခပေးမှာဒီရုပ်ချောချောလေးနဲ့ကိုကြီးမင်းတို့တရားမှတ်တာဟုတ်ကဲ့အခုဗီဒီယိုလေးကတော့ကိုဇွဲဗီဒီယိုဖြစ်ပါရဲ့နော်အဲ့တော့ကိုဇွဲတို့ဗီဒီယိုပေါ့ပေါ့ပါပါနေမှာနော်သူတို့ဒီ PDF တွေလိုက်လွှင့်ထားတဲ့ဗီဒီယိုပဲဖြစ်ပါရဲ့နော်အဲ့တော့သူတို့ပြောထားတဲ့အကြောင်းအရာထဲမှာပေါ့နော်ဒီမဘာသာဖုန်းတစ်ပါးပေါ့နော်သူတို့ကိုသူ့ရဲ့ဖုန်းကြောင်းဆောင်မှာခေါ်ထားပြီးတော့ပေါ့နော်သူတို့ကိုအဲကျောင်းဆောင်ထဲမှာရှိနေတဲ့အချိန်မှာပေါ့နော်စကားဆိုင်ရဲ့လေနေကိုခေါ်ပြီးမှပေါ့နော်လေနေနဲ့ဘုံကျက်ခိုင်းနေဆိုတဲ့ဟာကိုသူတို့ပြပြထားတဲ့ဗီဒီယိုဖိုင်လေးရဲ့တခြားပေါ့နော်အကြောင်းအလေးပြောထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်နော်အဲ့တော့ကိုဇွဲတို့ဘာတွေပြောထားလဲဆိုတော့တစ်ချက်လောက်သွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်အဲ့လိုမျိုးကြိတ်ခါကြိတ်ပဲဟုတ်ကဲ့ပုံကြီးတော့ကောင်းနေဒီကောင်းနေပေတာပုံများပါတယ်ဒီကောင်းနေကအားနေရတယ်ကောင်းနေတေးပုံများမှာကောင်းနေတေးများအောင်များကောင်းနေကတေးလိုက်အပုံလိုက်ကျွန်တော်ပိုင်းတော်တွေကလည်းပြင်းလာတော့ဝီယူနေတယ်စကားစားတွေဒင်းပေးလိုက်အောင်တေးရမင်းတို့ပြောရမယ်မင်းတို့တည်င်းရတာတွေအမှန်နဲ့ကြလားငါတောင်ပေါ်ချောင်းမရှိနေတော့ကမင်းတို့ငါ့ကိုဒုံနဲ့လာကျဲတာငါလွင့်အောင်ထွက်တယ်တိဟာဒါပဲတောင်အေးစေးပဲကြားလာအချောမပြတ်ဘူးကြားလာငါတို့ကဒုံတဲ့ပဲကြားလိုက်ရတယ်ငါမတက်ထတော့မရှိသေးတယ်ဝုံးလို့လွင့်အောင်ထွက်တယ်ငါလို့ကျောင်းနေဒုံတဲ့စစ်ကေကြီးဒါပဲဟဲ့ကွာတယ်ခွေးတဲ့လူနဲ့ကတော့ကွာတယ်အဲ့နားမှာငါတို့မင်းတို့လာကျဲသွားတော့ငါတို့အင်အားအဲ့နားမှာဟိုဘက်လောက်ရှိတယ်90လောက်ရှိတယ်မိလားငါတို့90လောက်ရှိတယ်မင်းတို့လာကျဲတာရဲဘော်တယောက်ပဲခြေသလုံးလေးအပေါက်လေးဖြစ်တယ်ဒီနားလေးအဲ့တော့ကြောက်ခဲစာလေးမှန်တော့မင်းတို့ဆောက်စကိမင်းတို့တိတိတာမင်းတို့ဘယ်လိုပြောရမလဲအဲ့ဒါတော့ EAI နဲ့ဘောကနေပြူးကြည့်ချတာလေမင်းတို့ဆောက်သုံးကြမင်းတို့တိတာဆောက်သုံးကြတာမဟုတ်ဒီကောင်လေးလည်းဆောက်သုံးကြတယ်ဟိုဒီကောင်လေးကအခုတူကောင်လေးမဟုတ်လားအခုတူများတယ်လို့တိတာမင်းတို့ပြည်သူလူနဲ့ကွာပြည်သူလူတို့မထောက်ခံလို့ငါတို့မထိတာသေးတာနောက်တစ်ခုကမင်းတို့ငါပြောမယ်လေခွင်းထဲမှာငါနေတဲ့အိမ်ကြီးကိုမင်းတို့ဒုံးနဲ့လာကျဲလိုက်အိမ်တလုံးလုံးပျော်သွားတော့ရတယ်ဟုတ်တယ်အဲ့တော့ငါလည်းငါရှိတယ်ကွာငါကောင်နေပြပလိုက်အောင်အေးဒီကောင်နေပျော်သွားအောင်လို့တရားအဲ့တော့ငါလည်းငါရှိတယ်ငါမသေးတာကြားလားမင်းတို့ပြောပြမသေးဘူးကြားလားမင်းတို့ငါ့ကိုရှာပြီးတော့တက်မင်းတို့အုပ်ပုတဲကိုဟိုမှာအုပ်ပုတဲကိုမင်းတို့ပေါင်900နှစ်လုံးပေါင်250 71လုံးဟောဝေစား71လုံးနဲ့ပြစ်တော့ရတယ်ငါရှိတယ်တရားငါဖိတော်ချွတ်တယ်တရားဒါငါမသိသေးဘူးကြားလာရအောင်လေမင်းတို့ကောင်းကိုရှာပြီးရအောင်တက်ဘဟုတ်ရင်မင်းတို့ကကောင်းကောင်းဒုက္ခပေးမှာငါ့ကိုလှုပ်ထားတဲ့အတွက်ကြားလားမင်းကြည့်လိုက်မင်းတို့ဒုက္ခပေးမှာဒီရုပ်ချောချောလေးနဲ့ကိုကြီးမင်းတို့တရားမှတ်တာကြားလားမင်းတို့လည်းပြင်ဆင်စုဖွဲ့ထားသေဖို့ပြင်တာငါတို့လည်းပြင်ဆင်စုဖွဲ့ထားတယ်မင်းတို့ကတော့ညီကုန်းချုပ်နေပါပြီရခိုင်ကဘူးလိုက်ကချင်ကဘူးလိုက်ပဒက်ကဘူးလိုက်နေသေးတာအဲ့တော့ညီကုန်းချုံနေပါပြီချုံနေသူကိုအနိုင်ကျင့်စကားပြောရတာတော့မကောင်းဘူးပေါ့ကွာခွတ်လို့ပါကြလားမင်းတို့အနိုင်ကျင့်စကားတွေငါပြောရတာစိတ်တော့မကောင်းဘူးအေးငါလည်းထိတာပဲကြလားဒါပေမဲ့ငါမသေးသေးဘူးအေးစေးပဲထိလားဖုံးကင်ကြီးလည်းကွာတယ်လေဖုံးကင်ကြီးကွာတယ်ကွာတယ်သူတို့မြစ်တာချုံတာလားထိလားဟုတ်တယ်နေရမလို့ပြောရမယ် rocket ရမ်းသိမ့်မညင်တဲ့ rocket ပစ်ထည့်လိုက်တာ rocket နှလုံးပဲပစ်ထည့်တယ်ဘုံမူးတယောက်ပါဝင်ရဲဘော်6ယောက်ချက်ချင်းထိဆက်ကစားဒီကောင်နေကျွန်တော်တို့ rocket bomb တော့များစွာဟိုဟောဝေစာဘာမျိုးများစွာပစ်တာအခုချိန်ထိငါတို့ရဲဘော်ကြတာ6ယောက်မကျော်သေးဘူးဟမ်မင်းတို့ကအခုသူများတာဟုတ်အခုသူများတာမင်းတို့ဘယ်လိုကျွန်တော်တို့ကြိတ်တာဆိုမင်းတို့လောကကြီးစဉ်းစားကြည့်လေလင်းရင်နဲ့ဘယ်နှခါလင်းရင်နဲ့3ခါဒုံးနဲ့1ခါကျွန်တော်တို့အခုချိန်ထိမတည်သေးဘူးကြားလာရအောင်တည်မှလည်းမဟုတ်ဘူးမင်းတို့စိတ်မပူနေနဲ့အချောတော်မပြတ်ဘူးကြားလာမော်တယ်တည်တာပြောရဟမ်အချောတော်မပြတ်ဘူးဒါမင်းတို့ဟုတ်တော့အဲ့ဒီတစ်ခါရရတယ်ကျွန်တော်အောက်ဘုတဲမှာကျွန်တော်တို့လင်းရင်နဲ့ပြစ်ခံရတော့ကအဲ့ဒါလေတောင်လုံးကြီးကဒုက္ခတွေတွေကျွန်တော်ပြောရမယ်ပြလူတွေရတဲ့တွေတော်တော်အောက်ဘုကောင်းတဲ့ခါလေးကြောက်လို့ကျွန်တော်တောင်လုံးကြီးကဒုက္ခတွေတွေရောက်လာတော့ကျွန်တော်ကထိုင်နေတော့ဒုက္ခတွေတွေကသမင်းစာတယ်တဲ့ဆိုတာနဲ့
ကျွန်တော်တို့ရိတ်ခါတွေကပါတဲ့ဟာကိုခွဲပြီးတော့လဲကျွန်တော်ကျွေးလိုက်တယ်ကျွေးပြီးသူတို့သွားကျင်တဲ့နေရာလဲပို့ပေးလိုက်တယ်သိလားလွတ်လွတ်ကင်းကင်းဖြစ်ပါစေဒီနေရာကိုမလာနဲ့လို့ဒီနေရာလက်နဲ့ကြီးတွေလင်းနေလာတယ်လို့စိတ်မချရအောင်ဆိုပြီးပို့ပေးလိုက်တယ်ညလဲကြောက်အဲ့ည10နာရီ20မှာပဲကျွန်တော်လင်းနေပြစ်ခံအောင်ကြားလားမပေဘူးကြားလားဟာဒီစီပဲမင်းတို့ထပ်ပြစ်အောင်သိလား view မဆိုင်ဘူးမင်းတို့ဟာကိုရှာပြီးထပ်ပြစ်အောင်မင်းတို့စရိတ်တွေပဲကုန်သွားမယ်ကြားလားပြည်သူမြေတားနဲ့ရှင်သန်နေတဲ့កောင်းနေအေးစေပဲမင်းတို့ထပ်ပြေအောင်ဖုန်းနဲ့ကန်နဲ့ပတ်သက်ပြီးသိတာဒါမှမဟုတ်မိကျဲကျဲခံတော့ငါလည်းပါလေကျောင်းတော်ကြီးတော့နောက်ကျောင်းဆောင်ကြီးတော့တစ်ဆောင်လုံးပြူသွားတယ်ကျွန်တော်ကျွန်တော်ပလက်လက်ကျွန်တော်ပလက်လန်သွားဝုန်းဆိုဝုန်းနေပဲအဲ့တော့လည်း81နေပါပြစ်တာအပီးဖြုတ်တာသိတာနော်ငါ့ကိုအပီးဖြုတ်တယ်သိတာလက်လက်ကြီးနဲ့တောက်ဆောင်ဖို့ No ကြားလားမရဘူးတော့ဖြစ်စေတော့ဘာတော့မဖြစ်ဘူး။ဘိုင်းဘိုင်းတိလာမရအောင်။ဟောဝါကြောင်းတော့လည်းနော်။အဲဝါကြောင်းတော့လည်းငါ့ကိုဖြုတ်တာလေ။တော်လူတန်။ဟောလေ။ဝါကြောင်းတော့ကျွန်တော်တို့အဲ့ဒါဆရာရှိရထင်လို့လုပ်တယ်ထင်တာ။အဲငါရှိတယ်ထင်လို့။အဲအဲဝါကြောင်းရဲ့ဆရာတော်တော့လည်းအဲ့လိုပဲ။အဲ့ဘုန်းကြီးကမဘာသာလေ။မဘာသာဘုန်းကြီးကဘလောက်ထိအောက်တန်းကြလဲဆိုတော့ဆိုနော်မဘာသာဘုန်းကြီး။အဲ့ဘာစကားစားတွေပြေးသွားတော့ကျွန်တော်တို့အဲ့ဒီနေရာကိုတက်ဆွဲလိုက်ရော။တက်ဆွဲတော့ကျွန်တော်တို့ကလည်း PDF တွေဆိုတာသိတဲ့အတိုင်းပဲလေရန်ကုန်သားတွေเออริดาดิတွေ့တဲ့သူနဲ့တက်အောင်ပေါင်းတယ်အဲ့ဖုန်းကြီးကတပားပဲရှိတော့ကျွန်တော်တို့လည်းတက်အောင်ပေါင်းတယ်တက်အောင်ပေါင်းပြီးတော့စွန်းလဲကပ်ပေးတယ်ပန်းလဲကပ်ပေးတယ်အသက်ရှင်ရဲလှုပ်ပေးတယ်ဒီလောက်ကြီးကျွန်တော်တို့တက်အောင်ပေါင်းတယ်အဲ့ဖုန်းကြီးကအဲ့ညလဲကြောက်တော့ငကားလေးတယ်နော်ဟိုဘက်ဟိုဘက်ចောင်းဆောင်မှာမနေနဲ့တဲ့ဒီចောင်းမကြီးထဲမှာပဲလာနေတဲ့ဟိုငကားလေးတို့တခြားចောင်းဆောင်မသွားနိုင်လို့ပြီးចောင်းဆောင်တွေအကုန်လုံးတော့ပိတ်ပြီးတော့မှအဲ့ဒီចောင်းဆောင်ထဲမှာပဲနေခိုင်းတာစွန်းဆောင်ဆောင်တောင်ចောင်းပဲဖွင့်ပေးခဲ့တယ်အဲ့တော့ကျွန်တော်တို့ကလည်းဘုန်းကြီးဟိုညိုညင်မှာကြောက်တော့အဲ့စွန်းစားကြောင်လေးထဲမှာပဲနေတာပေါ့ကျွန်တော်တို့အဲ့ညနေရပြန်သွားတယ်မရှိဘူးမရှိတော့ကျွန်တော်ညီလေးတွေမှာကောင်းထုဆန်တဆုမူအပါဝင်သူကအဲ့တော့တဆိတ်မူပဲရှိသေးတယ်နော်တဆိတ်မူပဲရှိသေးတယ်အဲ့မှာ17ယောက်ရဲပေါ့17ယောက်ရှိတယ်5ယောက်တယ်ဘယ်လို17ယောက်5ယောက်ပြန်အပြန်သွားတာဒီမကောင်းဘူး6ယောက်ကျန်တော့6ယောက်ရှိတယ်ရဲပါပါဒီကောင်လည်းမဒီကောင်လည်းပါတယ်အဲ့မှာအဲ့မရဲဘော6ရောက်ရှိတယ်အဲ့ဖုန်းကြီးကဘလောက်ထိအောက်တန်းစားကြတယ်ဆိုစကားစားကိုသတင်းပေးတာအတိအကျသူ့ចောင်းမှာအပြိုခံပြီးသတင်းပေးတာနော်အဲ့ညာကျွန်တော်တို့ကလိုင်းမမိလို့ဆိုပြီးတော့နော်ရဲဘော်တွေကဖုံးသွားသုံးနေတဲ့အချိန်မှာလင်ရအပေါင်ငါးပုံနှလုံးနဲ့လာကျဲလိုက်တာအမចောင်းတွေရောဖျားတွေရောအကုန်လုံးပြိုသွားတာចောင်းလေးကတသိလေးတုံးဖိလေးကတသိလေးကိုကျဲတာပေါင်ငါးနှလုံးနဲ့အဲ့ဖုန်းကြီးကျွန်တော်ပြန်ရှာတာမိတာပဲဒါပေမဲ့ကျွန်တော်တို့ကဟိုဖုန်းကြီးကိုတတ်တယ်လို့သာသနာကိုဖျက်တယ်လို့ဘာလို့ဖျက်ပါကြောင်လွတ်ပေးလိုက်တာဒါပေမဲ့အဲ့လိုကျဲလေးရဲဘော်တွေကမဲ့တဲ့ဘောက်တော့မဆုံးပါဘူး။ဘာဖြစ်ပုံးတဲ့ကောင်တော့မရှိဘူး။ယူနီဖောင်းတော့ကျောင်းထဲမှာပြန်မရတော့ဘူးဗျာ။တနက်တော်မပုံးဘူး။ကြားလား။မင်းတို့လုတ်ကျက်သလောက်လုတ်။ပြီးတာမင်းတို့ဘလောက်ထိစစ်တပ်ကအောက်တန်းကြလဲဆိုလို့ရှိရင်3နှစ်သားပဲရှိသေးတဲ့ပြည်သူ့ကာကွယ်ရေးတပ်မတော်သားကိုနှိတ်ကွတာနော်။လေရင်နဲ့ပြစ်တယ်။ဝိုင်းတွဲနဲ့ကျဲတယ်။မစ်နဲ့ခြားတယ်။ခြေချောင်းကပြစ်တယ်။ခြေချောင်းကနေပြစ်တယ်။နော်။ဒီနိုင်ငံတကာစစ်စစ်ရေးတွေသုံးဖို့အတွက်ဟောက်ဝီဇာတွေ12လုံးတွဲ4လုံးတွဲအကုန်လုံးအဲ့ဓာရီနဲ့ပြစ်တယ်အဲ့ဓာရီမနိုင်တဲ့အပြင်ဒုံနဲ့ထက်ကျဲတယ်တရုတ်ကနေအကျွေးဝယ်ပြီးတော့ပြီးနောက်ဆုံးအစိမ့်ငွေပါကျဲတယ်ကွာတစ္ဆေနော်ကွာငါတို့နှစ်90ငါမင်းတို့နှစ်90ဆိုငါတကယ်ပြောတာမင်းတို့အများကြီးအကြောပေးတယ်ဟိုပြောနေသလိုမင်းတို့ဖြူဟာမှုတွေမင်းတို့ဖြူဟာမှုတွေမင်းတို့ရဲ့တက်မှုတွေကိုတက်နေတဲ့မင်းတို့ဖမ်းနေတဲ့ဒီကောင်လေးတွေဟာပိုသင်တဲ့တယောက်မှမတက်ဘူးငါလည်းမတက်ဘူးကြားလားပိုသင်တဲ့တက်ပြီးပိုလုံးနေတာမဟုတ်ဘူးမင်းတို့စောင့်မြက်ကလို့ဒီလူငယ်တွေဦးစီးပြီးတိုက်နေတာပိုလုံးနေတာမဟုတ်ဘူးကြားလားပိုယူလည်းမယူစိတ်လည်းမဝင်စားဘူးမင်းတို့၄နှစ်၅နှစ်သင်တန်းတက်ပြီးတော့မရှက်ဘူးလားနိုင်ငံတော်ကလည်းခိုးထားတဲ့ပတ်စံနေနဲ့ကြီးရလည်းအလုံလောက်လက်နက်ကလည်းအလုံလောက်သင်တန်းနေရလည်းအလုံအလောက်ဘာလို့မင်းတို့ရှုံးနေသီးတာမင်းတို့မားနေလို့မင်းတို့လူတို့ကိုစန့်ကျင်လို့မင်းတို့ရှုံးနေတာတော့ရှောက်ရှုံးမှာမင်းတို့အခုအောင်တရားစစ်ကြောင်းမွေကိုက်လိုက်ကြားကိုက်လိုက်ဟမ်အကားကိုက်လိုက်အစုံမှာစစ်တင်တက်ကိုက်လိုက်ဝိုင်းကိုက်ဝိုင်းပြီးတော့မှမင်းတို့ဖြုတ်နေတာ1800နှစ်ကျောင်းဆို1600 1600မင်းအခုဘယ်လောက်ကျန်လဲ400ကျော်ပဲကျန်နေတဲ့နောက်ဆုံးအလေးတော့ကျောင်း400ကျော်ကျန်နေပြောတာမင်းတို့ထပ်ပေါင်းထက်လာအောင်ကြလားမင်းတို့ထက်လာအောင်ငါတို့စောင့်နေမယ်ကြလားအခုငါတို့မှအကြည့်တဲ့အပိုရှန်နော်လာခဲ့ကြည့်တဲ့ပိုရှန်နော်ကြလားအရိုဂျမ်ပါပဲလို့တယ်ဂျမ်ပါသူဂျမ်ပါကိုဂျမ်ပါသူဒုံးကိုဒုံးလေဗယ်တူလို့ကတော့လေဗယ်တော့တူစရာမလိုပါဘူးမင်းတို့လိုဟော်ဝေဇာလည်းမရှိဘူး120လည်းမရှိဘူးဘာမှမရှိဘူးကြားလားမင်းတို့ကပြောတယ်ဗဒက်တွေကိုချောင်းပြစ်ချောင်းပြစ်တယ်ဟဲ့ဂိုက်တရာ200ပြစ်တာကြားလားမင်းတို့လက်နဲ့ကြီးနဲ့တာမထူရင်လေခွေးဟိုဘက်ထိပ်ဒီဘက်ထိပ်ပြစ်မယ်ကြားလားဘလုံးမစစ်ခွေးတွေ
တဏ္ဍာကြီးနဲ့တာမထူရင်တကယ်အဖိုးကြီးတွေကိုသိရမလင်းမလားနဲ့ဟုတ်ရဲ့သမလားနဲ့စင်နဲ့ပေးလာလိုက်အောင်မမေးလာအောင်မေးလင်းရင်ကူးမဆိုင်ဘူးကြတာတောင်းပြမြောက်ရောက်လင်းတော့လာအောင်ဘာမှပြေဘူးကြလားမင်းတို့ဟိုဝိုင်းတွေလာတော့ငါသုံးနေတယ်ဟာတယောက်လုံးဘယ်တော့ကတော့ပဲအဲ့ဒီသူလက်နဲ့ငယ်ကိုလက်နဲ့ငယ်ဆိုလို့ရှိရင်နေတာလေသူအဖိုးကြီးတွေလူငယ်တွေကိုမရှင်နဲ့ကြားလာမိလိုက်ရတယ်တစ်ချက်ကြီးတွေဒူးတစ်ချက်တွေသိတာအသက်တွေကြီးပြီးအိုမင်းပြီးတော့မှနှခမ်းမွေးတထောင်လောက်နဲ့ခိုင်းချက်ပေါ့အေးလေခိုင်းမရှိခိုးဆောက်ခွက်ပဲတက်နေပြလိုက်တော့ရှုပ်တယ်ဟုတ်လားစင်ကြယ်နဲ့ရိုက်တယ်မင်းရိုက်တာဟုတ်လားငါမလုပ်ဘူးတိမ့်မယ်ဒီကောင်တွေရိုက်တာကျွန်တော်ရိုက်တာမဟုတ်ဘူး။ဒီစိတ်လေးတော့တော့သင်နေရိုက်။ဒါကမင်းတို့ sacred shot ကိုယူလာတယ်။မင်းတို့အဲ့လိုဝင်ဝင်မှန်းတာမင်းတို့ကောင်တွေမင်းတို့ဒုက္ခပေးတာပဲ။ကိုယ်တို့ကညီလေးတို့ကမေတ္တာတရားကြီးမာပါပဲ။ဟုတ်တယ်ညီလေးတို့စိတ်ဆိုးအောင်မလုပ်နဲ့ကြလား။ညီလေးတို့က3နှစ်ပဲရှိသေးလို့ညီလေးတို့5နှစ်လောက်ဆိုမင်းတို့ကြိုက်စားမှာကြလား။ကဲโอเคဒါတော့ကိုဇွဲတို့ဒီไลฟ์လွှင့်ပြီးမှပြောထားတဲ့အားလေးပေါ့เนาะစာဆုံးကြည့်ပြီးတော့ဒီဝဲကျေးဇူးတင်ပါတယ်ခင်ဗျာ